No, ¿vale? Sirve, ¿no? ချူတာဆုံးဖိနှုန်းနဲ့မြန်ဆန်တဲ့အင်တာနက်ကိုကြားနေမှာကဲဘာလို့သေးလဲရွေးကောက်ပွဲဆိုင်ရာအသိပညာပေးခြင်းလုပ်ငန်းတွေတနင်္ဂနွေလုံးမှာဆောင်ရွက်ဖို့နဲ့ရွေးကောက်ပွဲလေးလာသူတွေပေါ်ထွက်လာစေဖို့အရက်ဖက်လူမှုအဖွဲ့အစည်းတွေပူးပေါင်းပြီးဗုဒ္ဓ ဘဟုရွေးကောက်ပွဲကော်မရှင်အနေနဲ့အချိန်တစ်နှစ်လောက်ဖြုန်းခဲ့ပြီးအခုအချိန်မှာလုံးဆရာရှိတာတွေကိုတွန်းလှုံနေကြတော့ကတောင်းကနေနဲ့အမားတွေအများကြီးတွေ့ရလို့အားမရဘူးလို့ဆိုသူက Forward Institute ကဦးတန်းစင်အောင်ပါပြည်သူတွေကြားမှာရွေးကောက်ပွဲကိုစိတ်ဝင်စားမှုရော့ကျသွားနိုင်လို့အခုလိုလူမှုအဖွဲ့အစည်းတွေပေါင်းပြီးပညာပေးလုပ်ငန်းတွေလုပ်ဖို့စီစဉ်ခြင်းဖြစ်တယ်လို့ပြောပါတယ်လုံးတဲ့လုံးတဲ့အချိန်မှာလုံးရမယ့်အချိန်မှာအချိန်မီလုံးမယ် မလုပ်ဘဲနဲ့ဘူးလို့အခြေချမှာတုံးပြီးလုပ်ဖို့ကတော့အခုတည်းအချိန်ဆုံးရှုံးသွားတယ်။ဆုံးရှုံးသွားတာလားလေလားနှစ်ပိုင်းပေါ့။ဒါကဘူးချိန်မှာတက်တုတ်တဲ့လုပ်တဲ့အခါကျတော့အခုလုံးကတောင်းတနေနေဖြစ်ကုန်လေ။ဒါကြောင့်မဆရာပါလေ။ဒီပါတနရှစ်နေတဲ့အဖွဲ့အစည်းကြီးအားလုံးစုပေါင်းလုပ်ရအောင်လို့ဆရာပြောတာ။ ရွေးကောက်ပွဲအသိပညာပေးခြင်းနဲ့လေ့လာစောင့်ကြည့်ခြင်းပူးပေါင်းဆောင်ရွက်သူများအဖွဲ့ VEP ဟာဒေသအသီးတွေကအရက်ဖက်အဖွဲ့စည်းပေါင်း16ခုနဲ့ဖွဲ့စည်းထားတာဖြစ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့လေ့လာစောင့်ကြည့်သွားမယ်လို့ဆိုပါတယ်။တနင်္ဂနွေလုံးမှာရွေးကောက်ပွဲလေ့လာစောင့်ကြည့်သူ 10,000 ကျော်လောက်လိုအပ်နေပြီး VEP ကတော့9,000 ကျော်လောက်ထိရှိအောင်တင် जा ပေးသွားမှာဖြစ်တဲ့ပြင်လက်ရှိရွေးကောက်ပွဲဟာမြန်မာနိုင်ငံရဲ့ကြီးမားတဲ့အပြောင်းအလဲကြီးဖြစ်တာကြောင့်တရားမျှတဖို့လိုအပ်ပြီးတွေ့သမျှအမှားယွင်းနိုင်ကိုကမ္ဘာကတည်အောင်ထုတ်ပြန်သွားမယ်လို့ဆိုပါတယ်။ ရွေးကောက်ပွဲမှာစောင့်ကြည့်သူပုံများလေးလေးတရားမျှတမှုပုံများလေးဆိုတဲ့နိုင်ငံရေးဆောင်ပါရှင်ဇော်ငိမ့်လက်ကတော့လေးလာစောင့်ကြည့်သူတွေဟာပါတီဆွဲပုံကိုယ်ဆွဲကင်းဖို့လိုပြီးရွေးကောက်ပွဲတရားမျှတဖို့အတွက်ပဲကြိုးစားရမယ်လို့ဆိုပါတယ်။ဒီနောက်ဆက်လာရွေးကောက်ပွဲကျတော့မြန်မာနိုင်ငံရဲ့ရှိရောက်နေတဲ့နိုင်ငံရေးနဲ့ပြောင်းချက်ကတန်းကုန်ကြောင့်ပါအရေးကြီးနေတယ်ဆိုတဲ့အတွက်ကို
ထိန်းနိုင်ပြီဖြစ်မယ်ဒီဩဇာပါရီဟာနောက်တစ်ခုရှိတာကပါတီဆွဲပုံမှန်ဆွဲပြင်းပြီးတော့ရွေးကောက်ပွဲစောင့်ကြည့်နေပြီးပြီးပြီဒီရွေးကောက်ပွဲစစ်မှန်မစစ်မှန်ကိုပဲအဓိကထားတာစောင့်ကြည့်ဖို့ပေါ့လေလေပါတီပဲနိုင်ရဖို့ဆိုတော့အားပြုတဲ့လုပ်ရတော့ဒီရွေးကောက်ပွဲစောင့်ကြည့်ဖို့တွေဟာဘာမှတဘိုးမရှိတဲ့ဖွဲ့တွေဖြစ်မှာပါဆိုတော့အနာပါတီနိုင်မှဒီလိုက်ကံပါတီနိုင်မှဒီဘုံပဲနဲ့မေတ္တာပေးတဲ့ပြည်သူလူထုတွေပဲတကယ်ပဲသူတို့အဲ့ရတဲ့ပြည်သူတွေရှိဖို့ရောက်ဖို့အားနည်းချက်အတွက်ကိုကြည့်ရမယ်သူမေတ္တာရှင်ထုတ်ပြန်တာတော့မှတုံ့ပြန်တုံ့နေဖြစ်နေတယ်ဆိုတော့အခုရုပ်ောက်ပွဲလို့လေးလာမှာတော့အမှန်တမ်းတွန်းပြီးတော့လုံမှာဘောဇာပါရဲ့ခန်းကဏ္ဍပေါ်တော့ဖြစ်ပါတယ်